အလုံးမဲမင်္ဂလာပါရှင် Storyo Time Audio Book အစည်းအဝေးမှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့စာရေးသူမောင်မဟာရေးသားထားတဲ့တောင်တွေဖြိုးတဲ့အပိုးအိုးတို့ရွာဆိုတဲ့ပုံပြင်ကလေးပဲဖြစ်ပါရစေ။တခါတော့ကရွာတစ်ရွာမှာအပိုးအိုးတို့နေထိုင်နေ သူဟာအသက်60များရှိပြီအလွန်အုံမင်းတဲ့တက်ကြီးရွယ်အိုတဦးပေါ့ဒါသမီမိမြတွေကိုချာရန်တိုက်ဝိုင်းပြီးတော့ကိုပိုင်အင်္ဂလိပ်ကလေးတစ်လုံးနဲ့နေထိုင်နေသူအိမ်နဲ့ခက်လန်းလက်မျက်နှာစာမှာတောင်းနှလုံးလေးရှိနေလေတောင်းနှလုံးရဲ့တောင်းပတ်ချမ်းမြောက်ပတ်ချမ်းအနောက်တောင်းပတ်ချမ်းတို့ဟာအဘိုးအိုနေထိုင်ရာအိမ်ရဲ့အရှိအမြင့်နှာစာတွေဖြစ်တာပေါ့ဒါကြောင့်အဘိုးအိုဟာတောင်းရဲ့တောင်းပတ်ချမ်းခင်ကွင်းကိုနေအိမ်နဲ့မျက်နှာချင်းဆိုင်ပြည်လို့ မြင်တွေ့နေရတက်ပြီးတောင်ရဲ့မြောက်ဘက်ချမ်းကိုတော့နေထိုင်လာတဲ့ကာလတလျှောက်လုံးအလျင်းမမြင်တွေ့နိုင်ဘူးပေါ့။ဘာကြောင့်လဲဆိုတော့တောင်နှလုံးဟာရှင်တွဲပြီးကွယ်နေတဲ့အ textwidth ပဲပေါ့။တနေ့တော့အဘိုးဟာတသက်လုံးအဲ့ဒီတောင်နှလုံးကမြောက်ဘက်ချမ်းမြင်ကွယ်မြင်ကွယ်တွေကိုမတွေ့နိုင်အောင်လို့ကာစည်းလိုက်လိုက်ကြတာ။ငါအသက်90ကျော်နေတဲ့အထိပဲဈေးကြီးခံလာလိုက်တာအခုတော့ငါဆက်လက်သည်းမခံနိုင်တော့ဘူး။ တီတောင်ကြီးနှလုံးကိုငါရှင်းပြမယ်လို့ကြုံးဝါနေတယ်။အင်းတီတောင်ကြီးနှစ်တောင်ကငါအခုအုံမဲလာတဲ့အသည့်တီရှိလာခဲ့တဲ့အုပ်စာတခါတည်းအပြည့်ရှင်းပြတာထပ်စားရင်တောင်ကြီးနှစ်ခုစလုံးကိုအခုနေရာကနေတခြားနေရာကိုရွှေ့ပြောင်းပြလိုက်တာကပုံမကောင်းဝင်လိမ့်မယ်လို့တွေးလိုက်တယ်။အဖိုးအိုဟာသူ့အိမ်မျက်နှာစာမှာအဟံအတာအဆုတ်အပိတ်ဖြစ်နေတဲ့တောင်ကြီးနှစ်တောင်ကိုမြတ်မုန်းကျိုးနေတဲ့အခါကြာမြင့်ခဲ့ပြီပေါ့။ဒါကြ ဒီတောင်ကြီးနဲ့တောင်ဒီနေရာမှာမရှိရင်ကောင်းမယ်လို့လဲစိတ်ထဲမှာจ้องวางနေမိရာကလဲအချိန်ချိန်ပဲဒါဗိမ့်မဲ့จ้องวางရုံမျှသာရှိပြီးလက်တွေ့လှုပ်ဆောင်ချက်ဒီမပါဝင်ခဲ့ဘူးပေါ့နန်းနှဲ့အိယာနိုးထလာတဲ့အချိန်ကနေညာအိယာမဝင်ခင်အချိန်ပိုင်းအထိတောင်ဘက်ချံနဲ့မြောက်ဘက်ချံကိုကံလန့်ဖြတ်သို့ပြီးပိတ်ထားတဲ့တောင်ကြီးနှလုံးကိုမြင်နေခဲ့ရတာကနှစ်ကလောက်ပေါင်းနဲမှာမနေတော့ပဲကိုအခုပဲအဖို့အိုဟာအသက်60ကိုရောက်ရှိနေပြီလေ အဘိုးအိုဟာသူ့အိမ်ခက်လန်းလန်းကတောင်းကြီးနှစ်တောင်းရှင်လွယ်ပြီးလဲလျောင်းနေတဲ့ဆီကအနေထားကိုမကျင့်မနှံ့ဖြစ်ပြီးပြောခဲ့ပြီးပြီကလေအကျင့်ကျင့်ပဲအခုတော့အဘိုးအိုဟာစိတ်ဆုံးဖြတ်ချက်ကိုတင်းတင်းပြတ်ပြတ်ချလိုက်ပြီးတောင်းကြီးနှစ်တောင်းကိုလက်ရှိနေရတာကလည်းတနေရာကိုရွှေပြောင်းလိုက်ပြီဆိုတဲ့ဆုံးဖြတ်ချက်ပေါ့အင်းတောင်းကြီးနှစ်တောင်းစလုံးကိုနေရာရွှေ့ပြစ်လိုက်ပြီဆိုတဲ့ဆုံးဖြတ်ချက်ဟာဆုံးဖြတ်မှုလွယ်လင်းကစား လက်တွေ့ဆောင်ရမှုအပိုင်းမှာလေအောင်မြင်ပြမောက်ရည်နဲ့စံရွယ်မှုတွေကအခက်ခဲရှိနေတယ်။အဘိုးဟာတုံးတက်လိုက်ပြီးအသက်90နှစ်ရှိနေပြီဖြစ်ပေမဲ့လေအတွေ့အုံအဖျင်း၎င်းအတွေ့အမြင်အဖျင်း၎င်းရင်းချက်နေပြီပေါ့။ဒါနဲ့အဘိုးဟာဒီသက်ဒီရွယ်ကြီးရောက်ကါမှာကွယ်နေကနေတဲ့တောင်းမြင်ကြီးနှလုံးကိုလက်ရှိနေရကနေနေရာတနေရာကိုရွှေ့ပြောင်းလိုက်ပြီဆိုတဲ့ကြံရွယ်ဆုံးဖြတ်မှုဟာဒုတိယအကြအနဲ့ လု world, high, ံမဆေ bigger, like, uh, life, become, yeah, 行行ာင်ရွက်လို့ဖြစ်နိုင်မှာမဟုတ်ဘူးဆိုတော့အခြေအနေနဲ့အချိန်အခါကိုလည်းသတိပြုမိလာတယ်။စိတ်ဓာတ်ပြင်းပြပြီးတော့ကိုကာယအနေနဲ့တက်လုံပြေဝါစွာမစွမ်းဆောင်နိုင်တော့တဲ့အဖြစ်ကိုလည်းအဘိုးဟာတိရှိနေပြီပေါ့။အသက်60ရှိနေမှာတော့စိတ်သွားတိုင်းကိုယ်ပါလိုက်နိုင်တာမျိုးအဖြစ်မှဖြစ်တော့ဖြစ်ခဲ့ပါပဲ။ဒါကြောင့်အဘိုးဟာမိသားစုဝင်တွေကိုသူ့ရဲ့ကြံ့ရွယ်မှုဆုံးဖြတ်မှုတွေကိုအပြည့်အစုံဖွင့်ဟပြောပြလိုက်တယ်။ တို့နိနေတမယကာလတျောဒီတောင်ကြီးနှစ်တောင်ကဒီလိုပဲရှိနေကြမှာပဲဒါအကြောင်းအဖိုးအဲ့ဒီတောင်ကြီးနှစ်တောင်ကိုရွှေပြန်းပြလိုက်ရှင်တာပါပဲလို့ဏီတန်းကြီးပြီးပြောလိုက်တယ်အဖိုးဦးရဲ့ညီအလတ်ပြသူကလည်းကောက်ကငင်ကာနဲ့အကိုကြီးကလည်းဒီလို ਨੇ တတလုံးနေလာခဲ့တဲ့အဥ္စရာများဗျာအခုမှပဲတောင်နှလုံးကြောင်းမြောက်ဘက်အချမ်းကမြင်ကွင်းမြင်ကွက်တွေကိုမမင်ရဝူး့ွက်နေလေးပါလိနဲ့လို့ထပြောလိုက်တယ်အဖိုးဦးကလည်း ညီအလကူလက်ကပြပြီးအဲ့ဒီလိုမပြောရဘူးကွ။တီးတဲ့အချိန်မှသာထထုတ်လိုက်။နောက်ကြတယ်ရေလိုမရှိဘူးလို့ဟန်တားလိုက်တယ်။ညီအလလည်းအတော့မတတ်တော့ဘူးပေါ့။အဲ့ဒီအချိန်မှပဲမီးရီအနက်မီးတူကငယ်ရွယ်သူပီပီတောင်းတောင်းစလုံးကိုဒီနေရာကနေတနေရာကိုရွှေ့လိုက်မယ်ဆိုတာကလွယ်မှာမဟုတ်ဘူးအဘိုးလို့ပြောချလိုက်တယ်။အဘိုးကလည်းစိတ်မရောက်ခင်မြားမကုန်ကျင်စမ်းပါနဲ့လို့တိုးတိုးပြပြပြောလိုက်တယ်။လောက်ကြည့်ပါအောင် မလုတ်ခင်ကအခက်ခဲကိုတွေးပြီးစိုးရိမ်နေပြီးတော့အာကုန်နေတာကိုလို့ဆိုရဲမိသားစုအတိုင်းအဝန်တွေမှာအဖိုးအိုဟာအသက်အကြီးဆုံးလဲဖြစ်ပြီးမိသားစုများဆွေမျိုးများကချစ်ချော့ယုတည်မှုနဲ့နေရသူလဲဖြစ်တယ်။သူရဲ့ဆန္ဒသူရဲ့စကားကိုအကျော်ရှည်ပြီးတော့မလန့်ရင်းကြဘူး။ဩစာရှိရဲ့သူပဲပေါ့။ဒါကြောင့်အဖိုးအိုက"ကဲအားလုံးပဲပေါတူးတွေဂေါ်ပြားတွေကိုစုကြအများကြီးလိုအပ်တယ်" ရှိရွယ်အိမ်ဒီမှာငှားကြမရှိရင်လေဝဲယူကြလို့တောင်းနှလုံးရွှေရာမှာ노အမ့်မဲ့အထောက်ကူပစ္စည်းအမျိုးအစားတွေကိုအကြမ်းဖျင်းပြောပြလိုက်တယ်။အဘိုးအိုကမြေကြီးတွေကိုတဲသွားဖို့ရှင်းနှောင်းတွေနဲ့များများလို့တယ်လို့ပြောတယ်။ဩဇာရှိသူပြီးပြီးသူ့ရဲ့မိသားစုဝင်တွေ၊ဆွေမျိုးတွေဟာသူညွှန်ကြားပြောဆိုတာတွေကိုလိုက်နာကြတာကြောင့်လုပ်ငန်းကိုစတင်နိုင်ခဲ့တယ်။ တေ sure ာင hmm? yeah. mm ် hmm. oh. Oh! Mm းန hmm. oh. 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 yeah. oh. ှစ်တ yeah. so no ောင်းစလုံးဟာကာလကြာရှည်ကြာမြင့်စွာခိုင်ခိုင်ခန့်ခန့်မာမာမမတ်တီးတက်နေကြကြပါပဲလေအဘိုးအိုရဲ့အတိုင်းဝိုင်းမိသားစုဝင်တွေ၊ဆွေမျိုးတွေရဲ့ပေါ့တူးအချက်ပေါင်းများစွာရဲ့အာဟာတောင်းနှစ်တောင်းလုံးရဲ့မြေဆိုင်မြဲခဲတွေကိုပဲ့ရွယ်ပြပြည့်စီခဲ့တာတော့အမှန်ပဲဒါပဲလေနှစ်ရှည်ပေါင်းများစွာတည်ရှိနေကြတော့ထိုတောင်းနှစ်လုံးရဲ့အနေနဲ့ဘလို့မှအရာမတင်ခဲ့ဘူးပေါ့တောင်းပြည့်နှစ်လုံးရဲ့ยีမောနိုင်စွာရှိခဲ့ရင်မခုံးမခန့်ยีမောလိုက်မှအမှန်ပဲ ပောက်တူးထိုးနဲ့တူးကြကျပေါင်းများစွာဟာအေးရွတ်ဘလောက်ပဲများများထိုးတောင်းရင်နှလုံးကတော့မမှုပါဘူးအဘိုးအိုအမှုပြူတဲ့မိသားစုဝင်တွေဆွေမျိုးတွေဟာတောင်းပြင်းနှလုံးကိုဖြူကြတယ်ပြိုပြက်လာတဲ့မြေဆိုင်ခဲတွေကိုတောင်းတွေထဲမှာထဲပြီးအဲ့ဒီနေရာအဲ့ဒီနေရာလို့အဘိုးအိုညွန်ပြတဲ့နေရာကိုတောင်းတောင်းမိတထားမြေဆိုင်ခဲတွေကိုတဲယူပုစားမှုတွေပြူကြတယ်အချိန်ချင်းအခါခါတောင်းတွေကိုခေါင်းပေါ်ရွက်တဲ့တနည်း ပခုံးမမှာထမ်း၍တည်းတဲ့ကြတာပေါ့ကြာတော့မိများကလည်းအဖိုးရဲ့သမီးတို့ခေါင်းတွေကျိန်းကုန်ပြီ။တအားတော့ပခုံးတွေလည်းပွန်းကုန်ပြီလို့ဆိုပြီးညှဉ်းညူမှုတွေပြလာကြတယ်။တောင်းမြင့်ကြီးနှလုံးကတော့အနေအထားမပြည့်ဝင်မှုပေါ့။ဆွေမျိုးတို့ဦးကလည်းမောလိုက်တာဦးကြီးရဲ့မောလိုက်တာလို့ညီးတွားမှုပဲအဆုံးမတက်လိုက်ရပဲ။အဖိုးအိုကတိတ်ဆန်းနောက်ထပ်မပြောနဲ့လို့ဟန်တားလိုက်တယ်။ သူလဲငိန်ကုတ်သွားရတာပေါ့အဘိုးအိုနဲ့ဆက်ရင်းလာကြတဲ့သူတွေအားလုံးတောင်းမြင့်ကြီးနှစ်တောင်လက်ရှိကြည့်နေရကလည်းနောက်တနည်းအားကိုရွှေပြောင်းပြီဆိုတဲ့လုပ်ငန်းရှင်ကြီးမှမတက်မတာပေါဝင်နေကြရတယ်။အဘိုးအိုရဲ့ဆန္ဒနဲ့အညီသူတွေမသိလိုက်ပါနေရတာပေါ့လုပ်ငန်းရှင်ကြီးစတင်တဲ့အချိန်ကြမြင်လာပေမဲ့လည်းတောင်းမြင့်ကြီးနှစ်တောင်ကတော့ပုံမပြက်ပန်းမပြက်နေရာမရွှေပြောင်းနိုင်သေးပါဘူး။နေပူချိန်ပြင်းထန်တော့နေ့လာအားပြန်လေ အူရင်း၆တွေးတဲ့လားအတွဲမှာအဖို့အုံနဲ့သူ့ရဲ့အတိုင်းဝိုင်းမှာပေါဝင်ကြသူတွေဟာတောင်းပြင်း၂200ရွှေရည်အတွက်လိုအပ်တီတွေကိုခါတိုင်းရက်တွေလိုပဲအချို့တော်သူများကတောင်းပြင်းတရာ့ရဲ့စည်ရှင်လျှော့အပိုင်းကိုပောက်တူးနဲ့ပောက်နေကြတယ်။တချို့ကမြေဆိုင်မြေခဲတွေကိုဂေါ်ပြားတွေနဲ့ထိုးပြီးချင်းနှောင်းတွေအတွင်းကိုထည့်နေတယ်။တချို့ကတော့မြေဆိုင်ခဲတွေထည့်သွင်းထားတဲ့ချင်းနှောင်းကိုရွက်သူကရွက်၊ထန်းသူကထန်းနဲ့ နေရာတနရာကိုရှုပြီးတော့သွားနေကြတာပေါ့ဒီလိုနဲ့လူစုလူဝေးအုံအုံကျွတ်ကျွတ်ရှိနေကြတဲ့အဖြစ်ကိုတပည့်အိုကြီးတပည့်အကွယ်ကလည်းနေပြီးလူတယောက်ကဘတ်နဲ့ပနဲ့ဒီလူတွေကသတို့တော်ရရဲ့ပုံပန်းကအလုတ်ကိုအသေးတစ်ကြီးလုံနေတဲ့ပုံပဲ။ဘာအလုတ်ကိုဘာဖြစ်လို့အသေးတစ်ကြီးအတွင်းနဲ့လုံနေကြပါလဲလို့တွေးနေတာပေါ့။ထိုသူဟာတွေးရအခတ်နဲ့ ပူလောင်နေတဲ့နေအောင်ကိုလည်းအလေးမထားခရူးမပြူတဲ့ဟန်နဲ့အန်တူပြီးလုံနေကြတာဘာလို့များပါလဲတော့လို့စပုံးကွယ်ကကြည်နေခဲ့တယ်။ထိုသူဟာပေါတူးဂေါ်ပြားနဲ့ချင်းနှောင်းတွင်လည်းအလုံများနေကြတဲ့လူစုလူအုပ်ကြီးရဲ့အဖြစ်ကိုကြည့်ရင်းဘာကြောင့်မှန်းတော့မသိသူကိုယ်တိုင်းပဲစိတ်မောလူမောဖြစ်သွားရတယ်။သူရဲ့အကြည့်အမြင်မှာတော့ပေါတူးဂေါ်ပြားချင်းနှောင်းတွင်လည်းရောက်ကြမင်းမအရွယ်ကြီးငယ် ကလေးငငယ်တွေပါမကြမ်းအားလုံးရွယုပ်တို့တွေးနဲ့ရွယုပ်တဲ့တဲ့ဖြစ်နေကြတဲ့ပုံပေါ်လည်နေတာပေါ့သူတို့ဘာတွေများလောက်နေကြပါလေလို့လိုက်ကြည့်နေကြတယ်။အဲ့ဒီအချိန်မှာပဲအဘိုးအုပ်ကအမြင်တွေ့သွားပြီးခေါင်းဆောင်လာမတည်ဘူးလို့ထင်လိုက်မိတယ်။အဘိုးအိုဟာမြေဆိုင်ခဲတွေကိုတူးဆွတဲ့ပိုးနေတဲ့သူတွေကိုလက်ညိုးတို့ချိုးချိုးနဲ့အော်ဟစ်ပြီးပြောဆိုနေတဲ့ပုံပန်းကိုတစ်ပင်အွယ်ကနေချောင်းမြောင်းကြီးရှုနေသူဟာခင်ရှားစွာတည်ပြီးမြင်သွားတယ်။ဒါကြ သက်ပင်အငွယ်ကနဲ့ထွက်ကြောပိုးအိတ်ကိုတည်တည်တက်တက်ပြင်ဆင်တဲ့ပိုးလိုက်တယ်။ပြီးတာနဲ့အဘိုး့ကိုရှိရတဲ့နေရာကိုတန်းတန်းမတ်မတ်လျှောက်သွားတာပေါ့။အဘိုးအိုကလည်းသူ့ထံကိုရောက်ရှိလာတဲ့လူစိမ်းမျက်နှာစိမ်းကို"အော်မောင်ရင်ကမတူလဲ"လို့စူးစမ်းမေးမြန်းလိုက်တယ်။အဘိုးအိုဟာဒီမြေဒီရက်မှာနေထိုင်လိုက်ခဲ့တာကြာမြင့်လာမလို့အသက်ပင်တော်တော်ရလာခဲ့ပြီလေ။ထို့လူစိမ်းကိုမြွဲ့မြင်မြူဘူးဘူးပေါ့။ဒါနဲ့ထို့လူစိမ်းကလည်း"ကျွန်တော်ကခရီးသည်ပါ" ခရီးဆက်ရမှာပါတစ်ပင်အရေးအကွယ်ကောင်းလို့ခနာတပြုံนานာနေနေနေရကနေအဖိုးအိုကိုတွေ့ရတာပြီးတော့တောင်ချီရင်မှာမြင်းဆိုင်ငယ်လေးကိုပေါက်တူးနဲ့ပေါက်တဲ့လူကပေါက်ခေါ်ပြားနဲ့ကျုံတဲ့လူကကျုံချင်းတော့နဲ့တဲသွားတဲ့သူကတဲသွားနေအလုံးတစ်ခုကိုအာကျုမန်တန်နဲ့လုံနေကြဟန်ရှိနေပါတယ်။ဘာလုံးနေကြတာပါလဲအဖိုးလိုမေးမြန်းလိုက်တယ်။အဖိုးအိုကလည်းကောက်ခါငင်ကနဲ့ခရီးတဲ့ကိုဟိုမှာတွေ့လားလို့လက်ညှိုးထိုးပြလိုက်တယ်။ ခရီးသည်လည်းအဖိုးကိုညွန်ပြရဲ့နေရာကိုလိုက်လံကြည့်ပြီးဟုတ်ကဲ့တွေ့ပါတယ်တောင်းတောင်းပါလို့ဖြေလိုက်တယ်။အဖိုးအိုကလည်းခေါင်းကိုညှိမ့်ပြီးအေးအဲ့ဒီတောင်းတောင်းအတွက်ပေါ်လို့ဆိုပြီးသူ့ရဲ့မျက်နှာပေါ်ကချွေးဒီချေးပောက်တွေကိုလက်ပမိုးနဲ့တတ်ချာရင်းဒုမီတာစုတွေ့စုမေတ္တာချင်းတွေအတွက်အလုအလုနေကြတာကွယ်လို့ပြောလိုက်တယ်။ခရီးသည်လည်းဘာရဲ့ဆိုပြီးအံ့အားသင့်ဖြစ်သွားတာပေါ့တောင်းတောင်းအတွက်အလုအလုနေကြတယ်ဟုတ်လားလို့ထပ်မေးလိုက်တယ်။ အဘို刚刚面面းအိုလည်းခေါင်းကိုတွတ်တွတ်မင်မင်ခေါင်းငိမ့်လိုက်တယ်။ခရီးသည်လည်း"နာမရှင်းမဲတောင်းအတွက်ဘာအလုံးများလဲ"လို့ထတ်မေးတာပေါ့။သူပါသာသူတိတန့်စွာရှိနေတဲ့တောင်းတောင်းအတွက်ဘလို့အလုံးအမျိုးစာကိုလူအများကထတ်ဆောင်းစီမံပေးနေရတဲ့အဖြစ်ကိုခရီးသည်စိတ်မသာနိုင်အောင်ဖြစ်နေတာပေါ့။ဒါနဲ့အဘိုးအိုကလည်း"အဲ့ဒီတောင်းတောင်းကအခုမောင်းရင်မြင်နေရတဲ့နေရာကနေတဏျာကိုရွှေပြောင်းမလို့"လို့ထတ်မံရှင်းပြလိုက်တယ်။ တကြီ <noise> းတဲ့လေအလိုလေလိုအော်ရတော့အောင်ထထောင်းအန်အောသွားရပြန်နေညရာတကြားရှိနေတဲ့တောင်တွင်ကိုလက်ရှိညရာကနေဘာပြိလို့တညရာကိုရွှေ့လိုက်မှလဲအဖိုးလို့ထတ်မိတာပေါ့အဖိုး哦လေအတန်အငယ်ငယ်မှာထန်သွားပြီးဟာမွှေ့လို့ပြက်လာလားလို့ပြောလိုက်တယ်။ငါအိမ်ကကြည့်ရင်အဲ့ဒီတောင်ကြီးနှစ်တောင်ကမင်းဝင်းကို क्वे ထားတယ်လို့ဖြစ်နေတယ်။ငါအိမ်ကတောင်မချမ်းမှာတောင်ကကာစီနေတော့မြောက်ဘက်ချမ်းကိုမမြင်ရဘူး။ ဒီတော့မြောက်ဘက်ချမ်းမှာဘာပြည့်နေတယ်လဲဆိုတာမသိရဘူးဒါကြောင့်လို့ရှင်းပြရတယ်။ခရီးတယ်လေအဖိုးကိုရှင်းလင်းပြောဆောင်နေတာကိုအံ့ဩခြင်းမကဖြစ်နေရတယ်။တစုံတရာကိုလည်းစဉ်းစားနေတယ်။ยีမောခြင်းနဲ့စိတ်လဲဖြစ်နေရတာပေါ့။ဘတ်နေတောင်ရဲ့တချမ်းကိုမမြင်မတွေ့ရလို့တောင်ကိုလက်ရှိနေရာကနေရွှေ့ပြောင်းမလို့တဲ့။ဘတ်နေပြင်နိုင်မှာမဟုတ်လေလို့ညည်းတွားသလိုနဲ့ဖွင့်ဟပြောမိတယ်။အဖိုးအကလည်းချက်ချင်းပဲ ပြစ်နိုင်တာပေါ်လို့တုံပြန်ပြောဆိုရဲကျုပ်ကဥဆောင်ပြီးတောင်းကြီးနှစ်တောင်းကိုရွှေပြောင်းအောင်မြေဆိုင်ငယ်တွေကိုတူးနေတယ်ကျုပ်အသက်အရွယ်အရကျုပ်ကအရင်သေးသွားနိုင်တယ်အဲ့ဒီတော့ကြံ့ရင်ခဲတဲ့ကျုပ်ရဲ့ဒါမီတွေတားချင်းတွေကဆက်ပြီးတူကြမယ်ရွှေပြောင်းမှုစူးစားကြမယ်အဲ့ဒီတော့သူတို့တွေတည်သွားကြရင်နောင်မျိုးဆက်တစ်ဆက်ပေါ့နောင်မျိုးဆက်တည့်ရှိမှရှိတော့ရင်လေနောက်ထပ်ပေါ်ပေါက်လာမယ့်မျိုးဆက်တွေတဆက်ပေါ့ ရောသာရဇာဘီတဇလက်ဆင့်ကံစူးစမ်းလုကင်သွားကြမယ်လို့အဘိုးအိုဟာစိတ်တပြင်းထန်စွာနဲ့ပြောတယ်။ "तू အရွယ်အရမောရပန်းရမှာပေါ့ဒါပဲမဲလေအဘိုးအိုရဲ့စိတ်သက်ဟာခိုင်မာနေပြီးယုံကြည်မှုတွေအပြည့်ပဲ။အရင်တောင်းတောင်းဘလောက်ပဲမြင်မာနေနေမိုးကံကင်းတဲ့ထိကပ်နေဦးမလား?ကျုပ်တို့သားစဉ်မျိုးဆက်တွေဆက်လက်တိုးပေါ်သွားကြအောင်ပါပဲလို့သူ့ရဲ့စကားကိုသူပြန်ဆက်တယ်။ရဲရဲတောက်စကားပဲပေါ့။" ကျောက်တို့ဒွေရဲ့စူပေါင်းအာမန်နဲ့ဒီတောင်၂တောင်ကိုဖြိုဖျက်ပြီးချွေနိုင်မှာပဲဖြစ်တယ်။တောင်တွေကတော့ဆက်လက်ပြီးမြေမမလာနိုင်တော့ပါဘူး။တောင်တွေဟာလက်ရှိအွယ်ပမာဏကလည်းတပြေးပြီးတိငယ်သွားမှာတော့အမှန်ပဲ။ကျောက်တို့ဒွေရဲ့ရိမန်းချက်ကဒီတောင်၂တောင်ကိုဖြိုလဲလိုရလာတဲ့မေးဆိုင်ခဲတွေကိုတဏ္ဍာရာမှာစုပုံတိစောက်လိုက်ရင်နေရအတိတ်တဏ္ဍာမှာတောင်တောင်ဖြစ်လာမှာပဲလို့ပြောရင်းယုံကြည်မှုတွေအတွေ့နဲ့ပေါ့။ ကကြီးတဲ့လေတွေ့ဝေရခဲ့တယ်။သူရရှိကအဘိုးအိုရဲ့တားခြင်းများဖြင့်ဆီကြတဲ့ယောက်ျားမိမငယ်တွေကိုတွေ့နေရတယ်။ပေါတူးနဲ့ပေါကြ၊ဂေါ်ပြားနဲ့ကြုံကြ၊တဲကြပေါ့။ကကြီးတဲ့ဟာတောင်းတောင်းပြိုပြက်သွားရမယ်ဆိုတဲ့ပြင်းပြတဲ့ယုံကြည်မှုထားရှိပြီးစွမ်းဆောင်နေကြတဲ့သူတွေကိုအမှန်တကယ်ထိရောက်နိုင်ပါမလားလို့လဲတန်တရာတွေတိတ်တခိုးဝင်နေမိတယ်။ အဖေမှာလေအဖိုးအုံနဲ့သူ့ရဲ့အတိုင်းဝိုင်းတို့ကအာမန်ကို၎င်းယုံကြည်မှုကို၎င်းပွင့်လင်းမြင်သာစွာပြစ်နေရပြန်နေသူကိုယ်တိုင်လည်းမခွဲဝေနိုင်တော့ဘူးပေါ့ခကြီးတဲ့ဟာသူ့ရဲ့ခကြီးကိုစအန့်စဲစဲมาပဲတစုံတစ်ခုကိုတတိယလိုက်မိတယ်။အွယ်ရင်ညောင်းနေပြီဖြစ်တဲ့အဖိုးအုံနဲ့၎င်းရဲ့မိသားစုဝင်တွေဇွေမျိုးသားချင်းတွေဟာတောင်မြင့်နဲ့တောင်ကိုပြိုပြက်ကြီးနဲ့နေရာအသက်တနေရာကိုရှွေးပြောင်းရင်းစီမံမှုကြီးဟာအနည်းအထားအရာကြီးမကျယ်ပြန်လုံးတာပေါ့ ခရီးတဲ့လေအဘိုးအိုနဲ့သူ့လူစုလူဝဲတွေတောင်းတောင်းကိုပြိုပြတ်မယ်တဲ့ဆယ်ရန်းရရပါမဟုတ်တာတွေးနဲ့သားနဲ့လူရဲ့လူအားတွေပဲအုပ်စားလိုအတွေးဝင်လာမိရဲ့ဒါနဲ့ဒီလူအုပ်ကိုတကောတော်ရွှေနေဝိုင်းဝ้อมမိမားစာကွန်ကြီးဆောက်လျှောက်ပြီးတောင်းမင်းနဲ့တောင်းကိုတကောနဲ့ရွှေပြောင်းပြီးလိုက်ရင်တိတ်ကောင်းမှာပဲလို့တွေးလိုက်မိတယ်။ခရီးတဲ့ဟာအဘိုးအိုကိုအ깨ခက်တဲ့ဟန်နဲ့ကြီးလိုက်တယ်။ အဘိုးအိုရဲ့မျက်နှာပြမှာတော့အာမေဆောင်ထားတဲ့အရေးအကြောင်းတွေရှက်တန်းနေတယ်လို့တွေ့မြင်လိုက်ရတာပေါ့ခရီးသည်လည်းပြောသင့်မပြောသင့်ကိုစဉ်းစားနေပြီးစဉ်းစားချင်းနေစွာနဲ့အဘိုးကိုတစ်ခွလို့ပြောချင်ပါတယ်အဘိုးလို့ပြောလိုက်တယ်။အဘိုးကလည်းခွင်းပြတဲ့ဟန်နဲ့ပြောပါဘာပြောချင်လို့လဲလို့မေးတော့ခရီးသည်ကတခြားတစ်ခုတွေတူမဟုတ်ပါဘူးအဘိုး အဘိုးတို့တွေနေဘူးတဲတောက်ကြီးထဲမှာတယုံယုံတကုံကုံနဲ့အခုလိုတူးဟဲဆွာဟဲတဲဟဲပိုးဟဲနဲ့လုံနေကြတာအင်မတန်ပင်မလှပါတဲ့အဘိုးလို့ပြောလိုက်တယ်။အဘိုးအိုကလည်းကောက်ကင်ကနဲ့မင်းပြောချင်တာကားလို့ဖြတ်မေးလိုက်တယ်။ခရီးသည်ကလည်းအဘိုးတို့တွေဒီတောင်ကြီးနဲ့တောင်ကိုရွှေ့မယ်ပြောင်းမယ်လုံနေကြတာသစ္ဆန်ရတန်ကိုတော်ရှင်တွေကိုပူဇော်ပြီးစူတောင်းပါလို့ပြောကျင်တယ်လို့ဆိုတယ်။အဘိုးအိုလည်းကောင်းကိုတွတ်တွက်ခါရမ်းလိုက်တယ်။ ခကြီးတဲ့ရဲ့စကားကိုနားမဝင်တဲ့တဘောလက်သိမဲ့ခံနိုင်တဲ့အခြေအနေပေါ့စူမတောင်းမှုလို့လေကောက်ခါငင်ကပြောတယ်။ကျုပ်အလုတ်ကိုကျုပ်တို့နေနေညညအဆက်မပြတ်လှုပ်နေမယ်ပြောပြီကောမျိုးဆက်တစ်ဆက်ပြီးတစ်ဆက်ပါလို့ပြောရရင်အဋိခကကျုပ်တို့အလုတ်ကိုကျုပ်တို့အောင်ရင်ရမယ်ဆိုတဲ့ယုံကြည်မှုနဲ့အစာအဆုံလှုပ်နေရမယ်စူတောင်းနေတာထက်အလုတ်လုံနေဖို့ကပိုအရေးကြီးတယ်တကောရွှင်ရည်စီမှာ ကိုကြီးဆူတောင်းနေသည်ကိုလုံရမည့်အလို့ကိုအပီပြင်းဆုံးလှုပ်ပြလိုက်ဆဲမှာတကောရော်ရှင်တွေကကိုညီမားဆာရာတွေကနောက်ကလိုက်လာပြီးကောင်းလာလိုက်လိမ့်မယ်လို့ဆိုရဲအဘိုးအိုလည်းခရီးတဲကိုစက်လက်မပြောတော့ဘူးခရီးတွေဒါလည်းယွေထောက်နေပြီဖြစ်တဲ့အဘိုးအိုရဲ့ယုံကြည်မှုကိုလက္ခဏာဆွေမျိုးသားချင်းတွေရဲ့ဒစိတဝမ်းနဲ့ဖြစ်နေတဲ့အခြေအနေကိုလက္ခဏာအံ့အားသင့်မဆုံးဖြစ်ပြီးရင်းဖြစ်နေတာသူခရီးကိုသူဆက်ရရန်ကြံရှိနေတည်တဲ့အဖြစ်ကိုပဲသတိရရှိလာတယ် ကྱི་ဒဲလေအဖို့အိုနဲ့သူရွေဆွေမျိုးသားချင်းတွေတောင်ပြူနေတဲ့အဝင်အပိုင်းကနေနှုတ်ဆက်ထွက်ခွာလာခဲ့တယ်။တတော်ဝဲဝဲကိုရောက်ရှိနေတဲ့အချိန်တောင်တောင်ရွှေပြောင်းရေးလုပ်ငန်းခွင်ကနေပြောင်းလွှင့်လာတဲ့ပောက်တူးပောက်ချက်ပောက်တံတွေကိုတဲခွဲစွာနဲ့ဈာယောင်နေစေပေါ့။ဘလောက်အများစူပောင်းဆောင်ရွက်မှအာမံပြေဌာန်နဲ့ပောက်တူးတံတွေများလေလို့ စိတ်တည်းအာမန်နဲ့ယုံကြည်မှုတို့ရက်ရှည်ပေါင်းဆက်ထားတဲ့လူသားတွေရဲ့စူပါဆောင်ရွက်မှုကိုတောင်မြင့်ကြီးနဲ့တောင်လဲတုံ့ပြန်မီကြံ့ကြံ့ခံနိုင်ရရှိတယ်လို့ဆိုရမှာပေါ့တရက်တည်းကြံ့ကြံ့ခံနိုင်မလားနှစ်ပေါင်းထထောင်ကြံ့ကြံ့ခံနိုင်မလားလူသားရဲ့စိတ်တည်းအာမန်နဲ့ယုံကြည်မှုကမျိုးဆက်တစ်ဆက်ပြီးတစ်ဆက်လက်ဆင့်ကမ်းဆီမံဆောင်ရွက်နေရတော့မှာပါအဲဒီလိုမျိုးဆက်တစ်ဆက်ပြီးတစ်ဆက်လက်ဆင့်ကမ်းဆီမံဆောင်ရွက်ခဲ့ကြလို့အခုဆိုရင်မျိုးကြီးပြကြီးတွေက အပန်းဖြေခရီးထွက်လာခဲ့ကြတဲ့အခီးတွေရဲ့အားလုံးကိုဘိုးစဉ်ဘောင်းဆဆက်ပြောရိခေကြတဲ့တောင်မြင့်၂တောင်ကိုအပိုးတူအူဆောင်ရွက်တဲ့မိသားစုဝင်တွေဆွေစဉ်မျိုးဆက်တွေကပြိုလဲပြောင်းရွှေ့နိုင်ခဲ့တယ်ဆိုတာကိုဂုံယူစွာပြောနိုင်ခဲ့တယ်။ပြီးတော့အဲ့ဒီရွာကလေးကိုလေယုံကြည်မှုရွာရဲ့လို့စံသစ်စွာနဲ့နောက်ခံအကြောင်းတရားတွေနဲ့အမိမဲ့တွင်ခဲ့တယ်။ဒီလိုနဲ့ ယုံကြည်မှုရွာကိုတကူတကအပန်းဖြေလာရောက်ကြတဲ့အဲခီးတဲ့တွေကိုရွာမှာရှိတဲ့ရွာကန်တကြီးဝါကြီးအဘိုးအိုတို့ကတည်ရှိလို့ဒီတွေအားလုံးကိုရှင်းလင်းပြောပြတယ်။အဲခီးတဲ့တွေအုပ်စုတွေကတအူးကလဲကျွန်တော်တို့ဒီမျိုးနယ်ကိုရောက်တော့ရွာနမဲတွေကတပြီစံမိုးသေးညောင်ကြီးတဘော့ငူကံကြီးဇရီချောင်းဆွဲကူစားရဲနမဲတွေကိုတွေ့ရတယ်။ အဤနေရာမှာမှယုံကြည်မှုဆိုပြီးရွာနမဲတခုကိုလေသင်တာမြင်တာတွေ့လိုက်ရတယ်။ရွာရဲ့နမဲကကျွန်တော်တို့အုပ်စုကိုဆွဲဆောင်နိုင်တာကြောင့်ဒီယုံကြည်မှုရွာလေးကိုတ óa လှဲကြမယ်ဆိုပြီးရွေးချယ်ရောက်လာတာပဲလို့ရှင်လင်းပြောဆိုလိုက်တယ်။ရွာရဲ့နမဲကိုကားတူးချနေရတယ်။တောရွာတောရဲ့နမဲမျိုးတမယိုးကြနမဲမျိုးလည်းမဟုတ်ပဲယုံကြည်မှုရွာတဲ့ ရွာခံအဖိုးအိုလဲခေါင်းတငိမ့်ငိမ့်နဲ့တူစာတိယုံကြည်မှုရွာနဲ့ဆက်လျင်းပြီးဂုံယူနေတဲ့အသွေးပွင့်လင်းမြင်သာစွာရှိနေတယ်။အဲဒဲခྱི་အုပ်စုထဲမှာပါလာတဲ့အမျိုးသမီးကလဲအဖိုးကတော့အဖိုးပြပြတဲ့တောင်ပြည့်နဲ့တောင်ကိုလက်ရှိနေရကနေပျို့လဲရှဲပြောင်းနဲ့အချိန်မှလို့အမေအမြန်ပြူနေစင်မှာပဲရွာကအဖိုးအိုကလက်ကိုကပြလိုက်ပြီးတမီမင်းမြတ်မကိုအဖိုးတိပါတယ်ကွယ် တောင်ရွှေပြောင်းမှုဂျိ ओ, ုးပန်းနေတဲ့အချိန်မှာအဖိုးဟာငွေးတော့မွေးသေးပါဘူးသမိလို့ဖြေလိုက်တယ်။အဲ့ခီးတဲ့အဥစုဝင်အမျိုးသမီးကလည်းတအန်တော်နဲ့"အိုးအရင်လောက်တော့ကြတာပဲနော်အဘိုးလို့ဆိုတယ်။အဘိုးအိုကလည်းသမိရဲ့အဲ့ဒီအဖြစ်ကကြာမြင့်နေတာကအဘိုးရဲ့အ भि အမိတို့လည်းမမြင်ခဲ့ကြပါဘူး။တို့တို့လည်းတဆင့်တဆင့်ကြားသိလာရတာတကယ်တကယ်တော့ဟိုးလွန်ခဲ့တဲ့နှစ်ပေါင်းများစွာကဖြစ်ခဲ့ခဲ့တာဘောလို့ဆိုတယ်" အကြီးတဲ့အုပ်စုတွေကတခုကလည်းဒီလိုဆိုရင်အဖိုးဘာများလဲမီလို့ပြန်မေးတာပေါ့အဲ့ဒီမြုံကျင်မှုရွာဆိုတဲ့နာမည်အစ်စ်အစန်းကောအဖိုးလို့မေးမြန်းလိုက်တယ်။အဖိုးအိုးလဲခေါင်းကိုတဆဲဆဲညှိရင်းမေးတဲ့နဲ့မေးကုန်မယ်ပထမဆုံးကအဲ့ဒီရွာရဲ့နာမည်ကအုံးတော်တဲ့အဲ့ဒါတောင်းတောင်းဖြူလဲရွှေပြောင်းတဲ့နေရာမှာဥစည်းခေါင်းไก่ပြုလုပ်ခဲ့တဲ့အဖိုးကတောင်းကိုဖြူလဲပြောင်းရွှေ့ဖို့လို့တာကသူနဲ့သူမိသားစုဝဲနှွေ ဆွေမျိုးတွေရဲ့ယုံကြည်မှုကြောင့်လုပ်ငန်းကိုအစပြုခဲ့တာပဲဆိုပြီးဂျွာရဲ့နာမည်ကိုလည်းအုံတော့ဂျွာကနဲပြီးယုံကြည်မှုဂျွာရဲ့လို့ပြောင်းလဲလိုက်တာပဲလို့အဆက်ဆက်ပြောလာတာကနည်းသိရတာပဲကိုယ်လို့ရှင်းပြလိုက်တယ်။အဲကြီးတဲ့အုပ်စုဝင်တဦးကလည်းကျင်တဲ့ဟန်နဲ့ယုံကြည်မှုဂျွာလို့နာမည်ပြောင်းလဲမှဲ့ခေါ်လိုက်တာတဘာဝကြားလိုက်တာအဖိုးရဲလို့ဝင်ရောက်ပြောစုခဲ့တယ်။ တောင်နှစ်တောင်ကိုလူရဲ့အာမန်နဲ့တဏှာကနည်းတဏှာကိုဘလို့အကြောင်းနဲ့ဖြစ်ဖြစ်ပြောင်းရွှေ့နိုင်ခဲ့တယ်ဆိုတာလူသားရဲ့ယုံကြည်ချက်ဆွမ်းအာထီရောက်မှုကိုဒီယုံကြည်မှုနဲ့စဉ်သက်လာခဲ့တဲ့မျိုးဆက်တွေကထင်သာမြင်သာဖြစ်စီခဲပါတယ်အခိုက်အတန့်အများစကားဝိုင်းဟငိမ့်သက်သိသိသွားတယ်တို့တို့တွေလေ ဟော်လိုခဲ့ပြီးတဲ့နှစ်ပေါင်းများစွာကအဘိုးတို့အိုးနဲ့သူ့ရဲ့မိသားစုဝင်တွေ၊ဆွေမျိုးတွေရဲ့လုပ်ငန်းတရက်အဘေါ်ကိုယုံကြည်မှုစိတ်သက်မိများခိုင်မာခဲ့တဲ့ကိုမြင်ယောင်ထင်မှာဖြစ်နေကြတယ်ထင်ပါရဲ့။အကင်းတဲ့များတဲ့ကငယ်ရွယ်တဲ့အမျိုးသမီးတို့ကတစ်စုံတစ်ခုကိုအပြေးအလွှားသတိရလိုက်တဲ့ဟန်နဲ့ကောက်ပြီးအဲ့ဒီတောင်းမြင့်ကြီးနဲ့တောင်းတီးရှိခဲ့တဲ့နေရာဆိုတာကဘယ်နေရာများလဲအဘိုးလိုမေးမြန်းလိုက်တယ်။အဲ့ဒီတော့မှကြံခီးတဲ့ရေလေးနဲ့ ဟုတ်တယ်အဲ့ဒီနေရာကဘယ်နေရာလဲအဘိုးလို့တစင်တစင်မေးရင်အတံပလန်တွေပြင်ပြီးတော့စူညံလိုက်ခဲ့တယ်။ယုံကြည်မှုရွာရွာကံအဘိုးအိုလဲခေါင်းတစစညှိနှိုင်းလိုက်ပြီးမှခက်လန်းလန်းတနေရာကိုလညှိုးညွံရင်ဟိုမှာတွေ့ကြလာစိုင်းပုံအမတ်အသာစိုက်ထူထားတဲ့နေရာအဝင်းအဝိုင်းတစ်ခုလုံးပေါ့ကွယ်အဲ့ဒီနေရာမှာတောင်းပြနှလုံးတီရှိနေခဲ့ပါတယ်လို့ဆိုတယ်။အဘိုးအိုရဲ့စကားအဆုံးမှာပဲတို့တို့အားလုံးတိုင်မင်းညီနိုင်ထားတဲ့နိ အပိုးအိုလည်းညိုညိုပြရတဲ့နေရောင်ကိုလမ်းမြော်ကြည့်လိုက်ကြတယ်။တောင်နှစ်တောင်တီရှိခဲ့ပါတယ်ဆိုတဲ့အနေအထားအလျင်းမပေါ်လွင်ခဲ့တော့ဘူး။တောင်အေးအအရောင်မှပဲမကြမ်းရစ်တော့ဘူးပေါ့။ပြောင်ရှင်းနေတာပဲ။ဒါပဲမဲတနေရာမှာတော့စိုက်ထူထားတဲ့သာသာဆိုင်မတို့ခုလေးကဝင်ကျွားစွာတီရှိနေတာကိုမြင်းမြင်းဖြင်းဖြင်းတွေ့မြင်ခဲ့ရတယ်။ယုံကြည်မှုရွာကလှိုက်လဲစေကျေစိုးပါအီးဆိုတဲ့စာလေးပဲပေါ့ကွယ်။ အောင်မြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်။နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်။